ရှင်နဲ့ကိစ္စနဲ့ပတ်သက်ပြီးအမေရိကန်နဲ့တင်းမာနေတဲ့စော်ဒီကိုရှီကျင်းဖင်ကတွားရောက်လဲပတ်မယ်လို့သိရပါဗျ။တရုတ်သမ္မတရှီဟာအမေရိကန်နဲ့တင်းမာမှုမြင့်တက်နေတဲ့စော်ဒီကိုနှစ်ရက်ကြာနိုင်ငံတော်ခီးစဉ်ဖြင့်ဒီဇင်ဘာ9ရက်နေ့မှာတွားရောက်မှာဖြစ်တယ်လို့အာရတ်သံတမန်ဆိုင်ရာသတင်းရင်းမြစ်နဲ့အာရတ်အကြီးတဲ့အရာရှိကြီးတွေပြောကြားချက်အရာသိရပါဗျ။အဆိုပါရီယက်မြို့ခီးစဉ်မှာရှီဟာတရုတ်အာရတ်ထိပ်သီးစီဝင်နဲ့တရုတ် GPC ညီလာခံကိုတက်ရောက်သွားမယ်လို့သတင်းရင်းမြစ်လေးကဆိုပါတယ်။တရုတ်အာရတ်ထိပ်သီးစီဝေကိုအာရတ်နိုင်ငံခေါင်းဆောင်14ဦးထံမှနေတက်ရောက်ဖို့မျှော်လင့်ထားကြောင်းနဲ့ရှီရဲ့ခရီးစဉ်ကိုတရုတ်အာရတ်ဆက်ဆံရေးအတွက်သမိုင်းမှတ်တမ်းတစ်ခုဖြစ်ဖော်ပြထားကြောင်းအာရတ်သံတမန်ဆိုင်ရာသတင်းရင်းမြစ်တွေကပြောပါတယ်။အမေရိကရဲ့အကြီးဆုံးအမေရိကနဲ့အရင်ဒီဆုံးအရှေ့လယ်ပိုင်းမဟာမိတ်ဖြစ်တဲ့ဆော်ဒီကိုတရုတ်သမ္မတတွားရောက်လည်ပတ်မဲ့သတင်းနဲ့ပတ်သက်ပြီးကောလာဟလပြန့်နေတာဟာလာပေါင်းများစွာကြာပြီဖြစ်ပေမဲ့ဆော်ဒီနဲ့တရုတ်ဆွေရတဲ့ဘက်ကအတည်ပြုထားခြင်းမရှိပါဘူး။အခုမှအတည်ပြုလိုက်တာဖြစ်ပါတယ်။လက်ရှိမှာအဆိုပါနှစ်နိုင်ငံလုံးဟာအမေရိကနဲ့သဘောထားကွဲလွဲမှုအများပြားရှိတာကြောင့်ရှီယက်ခရီးစဉ်ဟာစောင့်ကြည့်ရမယ့်အထင်မှာပါဝင်နေပါတယ်။ဒါအပြင်အမေရိကရဲ့အဓိကခြေကုပ်နိုင်ငံတွေကိုအဆင်မပြေနေတဲ့အချိန်မှာရှီကျေးဖြင်ကတွားရောက်လည်ပတ်တာဟာတမင်တသက်အကွက်ရွှေတာဆိုပြီးတော့အမေရိကန်ဘက်ကတော့ယူဆထားပါတယ်။ Sorry မှာလက်ရှိမှာတော့အင်ရှင်မင်းသားမိုဟာမက်ဘင်ဆမန်ဟောက်ဘရင်ပြီးရင်ဩဇာအာဏာအကြီးဆုံးဖြစ်နေပါလေမိုဟာမက်ဘင်ဆင်မန်နဲ့အမေရိကန်သမ္မတဂျိုးဘိုင်နဲ့ကြားရှင်နယ်ပြည်ထောင်နာနဲ့ပတ်သက်ပြီးတင်းမာမှုတွေရှိနေတာပဲဖြစ်ပါလေ